ဒီကနေ့ကျွန်တော်တို့ဒီအပွဲမှာကျွန်တော်တို့တိုင်ကားကိုပြောကြတယ်အဲ့အကျွေးလေးကိုပြန်ပြီးတော့ပဲဆက်နိုင်မလားသင်ကလူပါနေနဲ့ကျွန်တော်တို့ဂိမ်းထဲမှာဖြစ်ပြီးတော့ပဲကြည့်ကြမယ်ပြန်နော်ကဲအဲ့တော့ကျွန်တော်တို့ဂိမ်းနံပါတ်3ဂျော်ဒီဗက်ဆော့3စီးရီးဆက်သင်ကလိုဗာ vs ပေါ်ပါတယ်ခင်ဗျာဒီပွဲစဉ်မှာအကျိန်းနဲ့အရှင်းပြိုင်မဲ့ကမ္ဘောဒီးယားတင်းနဲ့မြန်မာတင်းရဲ့ပွဲစဉ်လိုပဲပြိုင်ပွဲအားရပါအောင်ပဲဟုတ်ပါတယ်ဒီပွဲစဉ်မှာအကျိန်းနဲ့အရှင်းပြိုင်မဲ့ကမ္ဘောဒီးယားတင်းနဲ့မြန်မာတင်းရဲ့ပွဲစဉ်လိုပဲပြိုင်ပွဲအားရပါအောင်ပဲဟုတ်ပါတယ်ဒီပွဲစဉ်မှာအကျိန်းနဲ့အရှင်းပြိုင်မဲ့ကမ္ဘောဒီးယားတင်းနဲ့မြန်မာတင်းရဲ
Mayo ni Masha Masa nabi Masha ada lawyer malah pukul kau na liar mana? Memang Adlan ni Rafaela ni Masa nabi nak kau luar movement speed ada ibu. Tapi team five mah jauh Rafaela liar ni masuk tu movement speed dia baik tu healing ni sebab dia ni team five kau tu naik. Adlan kalau tu ni ultimate speed kau mesti cool tu kau kau cakap ni mah dah jam ibu. Kucing mah kalau di kolej ni cium, papa nak kubur, cium umpian mah be. Jadi bahasa solat, sorry, M2B ya, no solat ni ni kata tuan ni lagi face patau. Naga linka lumba yang, tuisha baby si baby, deh, feel true. Eh, jadi boleh biar cium esok. Ling ni ni kalau di M2B ya, tuan naik cium bela M2B ya, engkau biar mah ke, ya, abi. Lemah we kering, oh tung, lagu ada time juga sah ni yang mah be, no. Eh, cium ni di mah ling ni ni, dah siapa lebih full yang, no biar fan ni tu. Ada ni lebih full lah, yang mah be, no. Lebih full time ini jai, no jauh cecchi ya me. Tadi pada defile ini, no. Okay. Asal bayangkan orang jodoh, mana jom satu meter tadi ada awak je ni, so dia awak gak berde bah. Di highlo sejam, eh jom link, ni ni ada tu tu orang di fail, meh tu. Baru Valentina sepeda nak kau mila ni tu mati, elu mula tu tu orang kau jauh, bukan Valentina ni lebih full saja bi. Bayang sepeda itu esen hujung me, cecchi, cecchi, show awak me. Juru sepeda, nyai lo sih ni, bukan. Lain tambah blade tu, kaku lagi damage. Lepas lagi stand, lo win lagi, kan? Mau? Nampak lain ada cangkir. Oh, tengok mana? Stand beat apa dia? Oh, tambah blade tu tahu naik ya. Kami blue pack ada cangkir ni apa dia? Kami blue pack, macam apa tu? Ni aro. Kau mami, kau mau ni ni refill ultimate kau lagi dah. Nari ni jauh me. Jika di refill ultimate kau, jauh me so di macam apa ni? Macam apa ni? Kau mau tiada hari mana ni so seno biar. Kau tengok macam apa me? Jadi, we are angry. Faham orang nanti nanti nari tamen nak lagi kau kura ni spare. Semua orang kat tiap mami kita level tu ni macam siapa? Level four tu maya dia ibu no. Kalau ni nari level four saya ni, so ni jadi matu mana level four saya maya dia. Baru tu three ni two mark ni aja. Jadi mana level ni ni kuat way ibu no. Lain ni ni blue blue maya baru so ni jadi matu tu now the ten five ni mara yang sini ni mana dua mahal dia. Apa mata cepian biar cium esok. Kalau ini ni ada level lebih yang aja jadi. Hubung kau ni cepian biar three ni aja sini dia. Kau nak ten five mana le? Kalau ia pamela aja. Hubung kau bate sama itu orang lebih banyak pukul, pukul banyak mana, no, pukul ni ane melu teh ni. Asin di bawah leh siapa di bawah tu ni? Refill atau terus dia jumpa free or throw, deadly catch, duel orang leh jumpa agak, papa ni Cooper, now so can it cuma tesis wah ke dia dia. Obor eh, kalau di bawah makak kuda piano, wembu tu cuci ada, lihat sama bayi tu cara bi esok ni, atlas ni ni, bama rumah pih ke dia, no? Memang ini ni dia game tu ye, dah ali game intro liar, dah asin di ni tu golu ya eh. Apa kerana naik kan ini pihak pihak ni ada penuh meskan, naoh naib ya, river atau pelik bah kini lebih melalui soalnya baru semua pihak bau tiga puluh ini berisi hilu ya me, terpakai atau di jengkel kengi maro atau di pihak ni itu kan naruk cama mau di neli buido buido ya, so isi be, kalau supaya piano shoot isi ba, okay, atau pihak le be sebab mat terpakai, so naoh, maro nong kubu kubu buian, ini tori, ini ubat hanya pemilu buian kan pihak le tel ke, ini tu pihak itu tu tu tahbi lagi pemau. Ubat kap lupa meja orang kata habis deh, ni mending jambu wenar deh. Ada orang jambu thula deh, ada tu itu sendiri tu piano pilih ayah. Hua mana kau piano buat cina mah? Entah friend ni mah kakura ni mah piano lagi deh. Eh mah high loss kali piano pilih ayah. Tuh gua piano, kau mah piano cakala lah, wano. Tu itu sendiri ni biar lama, no. Jawab esok dapat kan? Aku pun piano cakala tu jawab. Aku kali naik kayu nak ke, dapat solat tu. Flikan dek kumit kau thula deh. Ini dia meja tu. Eh balik, dapat esok pergi baby white jawab. Kesal, spend aku tiada rumi. ไม่ใช่เลยใช่หนาหรอมีเอ็มแอมดูบีย้อนย้อนหลังเหตุเกิดขึ้นที่มันในไนเกอร์จุดตู้นี่ในแต่ละคลับตรงตัวกันเลยเปลี่ยนชีเดอแอมดูบีแอนชินเป็นกองไฟแอมเนสแตนนี่กว่าจ้าบ้าเราตั้งแต่คลับเนี่ยไนเกอร์นี่จะกินอะไรที่ยากตัวตีเยี่ยมสูงมันสูงกว่าเนาะไอ้มาชาอีปานี่อะไรอะไร
အဲ့ဒါတော့အရင်အားတာရပဲဒါပေမဲ့မြစ်မှာဗလန်တီနာရဲ့ hero power အားလည်းနဲတော့မနဲဘူးပေါ့နော်ဗလန်တီနာဒါတဖြည်းဖြည်းနဲ့အိုင်နာထွက်လာမယ်ကရီလိုအိုင်နာထွက်လာမယ်ဆိုရင်တော့ဒီ high loss နဲ့ပေါင်းပြီးဘတ်တယ်တစ်ခုသူတို့ hair လို့ရရပေါ့နော်ရှေ့ရ atlet နဲ့ bane နဲ့ရတာသူတို့ရဲ့ spare ဒီ ad spare နှစ်ကွက်ကိုကောင်းကောင်းလေးကြည့်ပေါ့နော်ဒီကြံတဲ့၃ရောင်းနဲ့သူတို့အများကြီးလို့ရတယ်ဒီချိန်မှာနောက်ထပ် target လေးတစ်ခုတော့ဒီဘက်က pink clover အနေနဲ့ပြင်ပြီးရရှိထားသလိုခုချိန်မှာဆိုရင်တော့ total network မှာဆိုရင် pink clover အနေနဲ့အနည်းငယ်တော့တာနေရပေါ့နော် 1k လောက်လေးတာနေတယ်လိမ့်ချင်းဝါပြီပြကိုလိမ့်နဲ့ဒီ HP လိမ့်နဲ့ဒီကတော့ဘူးရှိမရှိတော့ဘူးဆိုတော့ကြာလေ5မိနစ်အဟမ်းအနေတော့မြားပြီးတော့တတ်တဲ့လေအပေါ်ရောက်သွားခဲ့ပြီဆိုတော့လိမ့်ချင်းတာဗျနည်းဘတ်စမန်နည်း safe လေးလုပ်လို့ရပါတော့ဒါပေမဲ့တစ်ဖက်မှာတော့ကျွန်တော်နိုင်ကာနေလေးကသွေးနှစ်တန်းပဲရှိုံမယ်ဒီချိန်မှာလည်းကျွန်တော်ဆော်လေးအနေနဲ့ကလည်းတာရပါတယ်သူ့ဘိန်းမှာတော့အဲဆက်တော့ဆက်တော့အတူမန်အောင်ရမှာဒါပေမဲ့ဟိုဘိန်းရဲ့ delicate တစ်ခုတည်းနဲ့တော့ဘာမှဆင်ပြီးမလို့နည်းက blue button ရအောင်ပါလားဗန်ပေါင်းဝင်တော့ဝင်ထားပြီးသေးပဲအဲ့မှာဒီမှာတန်းတော့ပြည်ပြန်ပြီးခိုးထားတယ်တန်းတော့ပြည်ပြန်ပြီးချထားပြီးသေးဗျဗန်ပေါင်းမေးဒီကြားထဲမှာကာကူရောပဲတက်ပြီးတော့ထိန်းထားနေတယ်လင်းနဲ့ဘလူးဘက်ကထပ်မရဘူးဗလန်တီနာပြန်တော့ပေးလိုက်ရတယ်ဒါပေမဲ့လင်းဘလူးဘက်မရသေးဘူးခုချိန်ရည်ထိအဲ့အတွက်ကြောင့်မလို့သူ့အနေနဲ့ဗတ်တယ်ကောင်းအောင်ဆိုင်လို့မရဘူးရန်ငယ်တူချင်းငယ်ကမှချင်းမယ်ဆိုတော့ RM ပို့ပြီးတော့ဒါတာဝါနဲ့ဖမ်းပြီးမှပို့တာသွားရည်ကြာဒီကဗန်ပေါင်းလိုက်နှောက်နေလေပါပဲဗန်ပေါင်းတော်တော်နှောက်တယ်မောင်းထုတ်တယ်ဆိုတော့အေးစေးပဲဟုတ်တယ်ဆိုတော့လင်းနဲ့ပုံမှန်တစ်ဖက်ကကျော်ဖမ်းပြီးလိုက်ပြီးဖျက်တော့ဖျက်ချင်ပြီပဲလေဘက်ဖန်ရှိရဲ့အဆုံးမှာသူဘလုံးမှချလို့မရလေဗယ်8ကလေဗယ်10ဖြစ်တော့မယ်ဒီလားမှာဆိုတော့အာဒန်ဒီနေ့ကောက်ဒီချိန်မှာတာရောက်တာရနေစေနောက်တစ်ဘက်ဖတ်ခုလာပြီး invade တော့ invade ချင်တယ်ဒီမှာလည်းနောက်တစ်45စက္ကန့်မှာတထွက်မဲ့တတယ်လဲစားချင်တယ်သူ့မှာနောက်ခုပြများနေမှာနိုနေနေ့ကောက်ဒီမှာစားမဲ့ဆိုရင်သူ့နေနေ့ကဘက်ကိုသွားပြီး retribution ပေါက်ကိုပေါက်မယ်ဆိုတော့မှဆိုအာဒန်ရသွားပြီးဘက်ကိုတော့ပျော်စရာကောင်းပါပြီအစီပဲပေါ့နော်အားမလုံးလို့များလိုက်ဒီဘက်ကအဘမ်းမောင်နေနေလင်းတမ်းမလို့ပြီးပါထပ်ပြီးခူထားနေပဲ make a fast တော့ဘာလို့နှဲ့နှဲ့နေပြီနောက်တက်တဲ့ချိန်ပေါ်လာမဲ့တာတယ်ကိုလည်းပဲ tin clover အနေနဲ့ယူဖို့တော့ကဒါ is it ready ပဲလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အကုန် ready ပဲ spare တွေအားစား green နဲ့ဒီဘက်မှာပူပူကူပါနဲ့ရှင်မယ်ဆိုရင်တော့ပူပူကူပါလေးရတော့နည်းနည်းတာတယ်တော်ရဟီယိုကီနှစ်ကောင်လောက်ပါသူရတာပေါ့နော်ဒါပေမဲ့လည်းအလဲမှာ valentina ရဲ့ဒီဘက်ကဘိန်းရအရန်တာနေရောကြာလေတစ်ဖက်က small night နေနဲ့ဒီချိန်မှာပြန်ချဖို့တော့ကတော့မတွေ့ဘူး game 2နဲ့ game 3မှာတော့ game 3မှာတော့မြန်မာတင်းနေနဲ့ပို့ပြီး save လေးတွေပို့ပြီးဆော့လာတယ်လိန်ချက်ချက်လေးမှာပို့ပြီးတော့လှလာတယ်ပြောရင် valentina ဒီတော့ပြီးတော့ refrain တော့ပြတော်တော်ကိုင်းနေပြမြန်မာတင်းနေနောက်တစ်တာတွေထပ်ပြီးယူနေမှာဆက်သွေး3တန်းကြန့်ရှိနေရတယ်ဆိုမရှိဘူးရန်တက်လို့တော့မရဘူးဒါကလည်းကျင်းရဲ့ over 10တွေပြန်ပြီးထိမ့်မယ်ဆိုရင်ထိမ့်တော့မရောက်ကြဟိုင်းတော့ ready တန်းပြီးခင်းထားပြီးကြမှာ link number plate valentina ပြန်ပြီးတော့ပေးထားပြီးကြားထဲမှာတော့ hero key တကောင်ထိရလိုက်တယ်ကျော်ဗန်မောင်ရဲ့ဒီ template of play ခိုးရတာကြီးကတကယ် AC ကောက်လို့ရတယ်ကောက်လို့ရတယ်ဟုတ်တယ်အဟမ်းအဲဒီမှာလဲဆောင်းနိုင်ကန်ရဲ့ပုံမှန်တိတ်မတောက်ဒီပွဲကကျွန်တော်ဒီမှာဆိုရင် small side ဘက်ကလောက်ွက်မရှိဘူးအာပုံမှန်နဲ့ကူပါတော့အောက်မှာတော့ we are angry aku ပြီးတော့ lane 2တော့ lane တော့ကြောင်းတော့ကျူးကျူးသွားပြီဆိုတော့ဒီပါဆိုအပေါ်ကတာကိုရောင်းချိုးချိုးချစ်တယ်ဘာမလို့ဆက်လို့တင်လို့ daddy clash ပြီးတော့ပြီးထူးတာရဲ့မရအောင်တော့ကျူတာဝါရောရက်တော့ချိုက်မယ်နောက်ကနေပြောင်းလာတဲ့ဗန်မောင် solo အပေါ်တော့ခေါ်ရှိတယ်မလွယ်ဘူးဗျအဟောအဲ့ချိန်မှာဒီဘက်မှာမာရှာနီနဲ့ဘာမှတော့မဖြစ်ခဲ့ဘူးပေါ့နော်သူကန်ကောင်းသွားခဲ့တာအဲအဲ့ချိန်မှာတော့ဒီဘက်ကလင်းနေတဲ့ rubber blue ဘက်လေးပြေးဝနေပြီလို့ပြောလို့ရတယ်ကန်ကောင်းနေလို့ပြောရမယ်ဟုတ်တယ်ဆိုတော့မြန်မာတော့ပုပ္ပူပါ we are angry ချီးလိုက်ပြီအဲ့ဒါ finally two match ချင်းပြန်ပြီးတော့ပြထားပြီးတယ်ဒါပေမဲ့ကာကူရောဘာမှမဖြစ်ခဲ့ဘူးဒါပေမဲ့ဒီဘက်ကပုပ္ပူပါတော့ career ပြစ်ချက်နေတော့ပြန်ပြီးတော့ပေးလိုက်ရရဲ့ဗျကရီးအနေနဲ့နောက်တဲ့ golden step ပါထွက်ခဲ့ပြီအဲ့တော့သူအနေနဲ့သွားနေတာ ls ဘက်တဲ့ golden step တန်တာဘက်အဲ့လိုမျိုး idol ကိုသွားနေတာလားမသိဘူးဗျဒီလိုဘေးလဲကောင်းတော့ကောင်းတယ်ပေါ့နော်သူအတက်စရီနဲ့သူဒီပွဲဖျဲလို့ရတယ်ဒီကသူ့ဒီပွဲထိမ့်နေသူမရှိဘူးဒါတမျိုးကသူ့ထိမ့်နေသူဘာလို့လဲဆိုတော့ဒီတယောက်ပဲအဲ့ဒါကတော့နိုင်ကာပဲလင်းကတိုးတိုက်လို့မရဘူးတိုးတိုက်ပဲဆိုရင်တော့ athletic ပဲပါတယ်ဒီချိန်မှာအချိန်မကောင်းမာရှာလိုက်တော့ပြတော့ပြစ်ခတ်နေရတယ်ဒီချိန်မှာစိုက်တာဝါလောချတိုးကတော့ဆောလဲအာကူပြီးတော့ဗန်မော့ AC ချိုးပြီးသားချက်မှာ stand တကွက်ဘာမှမဖြစ်ဘူးဗန်မော့ကလင်းရဲ့ temple of blade တော့ရှိရထွက်သူ AC ထွက်ပြေးလာလို့ရတယ်ကွာတာရရပဲဒီချိန်မှာဘာလို့တင့်တယ်နေပြီကြောဗန်မော့အနေနဲ့ကတော့စပြီးတော့ second tower ထပ်ပြီးယူမှာအဲ့ဒါဒီမှာဆို high loss ကဒါ la wicket တော့လုံးလုံးမဲ့ link temple of blade ကြပြီးွားရဒီထက်မှာဒါတော့ဗန်ပေါက်ကြီးတော့ဖြစ်နေတယ်ဗန်ပေါက်ကတော့တိတ်ွားတိတ်ွားသေးရဲ့ဒါပေမဲ့ second tower ရမလားဆက်ကြည့်ရအောင် second tower ကိုရကြတော့ defend နဲ့ပြန်တော့ကောင်းသွားပြီလေ link down blade အခုဘောမှာပြန်ပြီးချထားပေးကြမှာ athlete ကပြန်ပေးလိုက်ရတယ်ဗျနေမှာ high လို့မသေးဘူး flicker နဲ့ပါထပ်ပြီး slow ပေးထားတာနောက်မှာ curry ပြစ်ချက်နဲ့တူပဲ refeller ပြန်တော့ရလိုက်ပြီးတကောင်းတကောင်းစီပဲ refeller နောက်ဆုံးသူ့ရဲ့ passive passive တစ်ချက်နဲ့ပဲပေါ့နော် high loss ကတော့ပြန်ပေးလိုက်လင်းနေနဲ့နောက်တဲ့ blue bat နောက်တဲ့တစ်ချိန်ထပ်ရထား curry နဲ့အပိုင်ပြန်ပြီးမေးရဆိုဒီချိန်မှာမေးလို့မရဘူး curry ကို double shot blade ကမရှိတဲ့အတွက်ကလိန်နဲ့မချရဲဘူးမချရဲဘူးသူပဲပြတ်သေးပါလေ career ace ပြန်ဖြေလို့ရတယ်ဟုတ်တယ်ဆိုတော့အားလည်းဒီနေ့ကဒီ buff လေးတစ်ခုပြီးခွဲသူ team ကိုခဏဆောက်မပြန်ချမယ်ဆိုတော့သူတို့ loss ယူလို့ရတယ်လင်းကသူ့မှာ retribution ပေးပြီးသားအားရ damage ကတော်တော်များနေခုနကသူ bod ပြီးသွားပြီဆိုတော့သူ့ရဲ့ cannon passive ရိုက်ချက်တွေကဘတ်တယ်မှာတော်တော်လေးအသက်ဝင်နေပြီပေါ့နော်အဲ့နောက်မှာနောက်တဲ့ low ပါထပ်ပြီးတော့ဒီမှာ team team clover အနေနဲ့ယူရောမပြဆက်မှာ atlas အနေနဲ့တော့ marshall လေးကို slow ရင်းနဲ့ထိန်းထားပေးတယ်ဘာလဲ team spare တွေကြားရမှာပဲကဲ
ရှားလိုက်ပါပြီလော့လေးရတော့လော့ပါပါဒီအေးအေးဆေးဆေးပဲရလိုက်ပြီဒါပေမဲ့အပေါ်မှာ second tower တလုံးပြန်ပြီးတော့ပေးထားရတယ် second tower ကတော့ကျွန်တော်လင်းနေရောက်ခရိုကိုးရတယ်ဘာလို့ buff ကလည်းဒီမှာစပြီး ardam သူကသူစတော့စမယ်နောက်တစ် battle တစ်ခုပြင်ဆင်ဖို့တက်က fear to refactor လေးပဲစောင့်ကြည့်အောင်ပဲဗျအင်းကကူရာရေးရဲ့ overtime ကိုစတော့ကိုးရဲဆိုဖမ်းမုံနေအလုပ်ဖြစ်ပါမလားပေါ့ okay spray ကိုနည်းနည်းဖြုံးဖြုံးလိုက်ပြီဒီကတော့တော့ spray ကိုခုံးချီလို့ဗျဟုတ်တယ်လိုချင်တာဘာလို့ကကူရာ spray ရတယ်ဗာလုံးလို့မရအောင်ပြောကြပါလိသူပြေးဝေးပြီးသုံးလို့ရပြီပဲ enemy များလည်း risk များတယ်ဟုတ်တယ် flake က35 second ဆိုသူအနေနဲ့သုံးမှာမဟုတ်သုံးလို့ရမှာမဟုတ်ဘူးပိုပိုကူပါရဲ့ win angry ဆိုလည်းမစိုးတော့မစိုးဘူးဗျာနော်တော်တော်ဆလိုးမှာပါနေတယ်ဆိုတော့ဒီမှာဆွေးနေစပီးကြည့်နေဘယ်နှကောင်လို့ရှိ၄ကောင်တစ်စိတ်ပုံမှန်လင်းရကတူးလေးနဲ့နေဘောနဲ့ထောက်တော့ထောက်တာလေ feel true နောက်ကနေပတ်ပြီးချချင်းပဲနဲ့အားလည်းတွေ့လို့တွေ့သွားပြီနောက်တော့နေတဲ့ first shot နောက်တော့ပြန်ဆုတ်ခိုင်းတာလေအောင်စင်းတာတော့မသူရဲ့3ကချက်ချင်းကိုတန်းပြီးတော့sorry ကြောက်သွားပါတော့ second လုံးထပ်ပြီးတော့ပေးလိုက်ရပြီလင်းနေတဲ့ဒီမွန်ဟန်ဖီယိုချိုနေမှာတူမဲရလိုက်ပြီ deadly cash နဲ့တူပဲကကူကထပ်ပြီးတော့ပေးလိုက်ရပြမာရှာသူနှစ်တန်းတာသူဘာမှမကြံတော့ပါဗျဒါတော့မှမာရှာအနေနဲ့ဖန်တလင်မှာသူတွေးသုံးတန်းနဲ့ပါလာလို့ပေါ့နော်မဟုတ်ဘူးဆိုရင်သူအိမ်တော့တစ်ခါလေးတေးနိုင်တယ် and the finally တကယ်ကိုကောင်းနေရနောက်ထပ်လင်းဟိုကထပ်ပြီးတော့ထိန်းနေမယ်ပြီလင်းနဲ့ blue bay ရလိုက်တယ်ဆိုပေမဲ့တစ်ဖက်တေးဝတယ်ကွာ damage တဲ့တော့လင်းထပ်ပြီးတော့ပေးလိုက်ရပြီဗျ M2B ရတက်ဖြဲပြီးတက်ခွဲလိုက်တဲ့အနေထားမှာဆိုရင်လင်းနေတဲ့ကောင်တကယ်မေ့သွားပြီဟုတ်တယ်ဘလို့မှ blue bay စားပြီးလဲကြော်အစင်မပြေတဲ့အနေထားဆိုတော့ဒီမှာဆိုလော့တက်လာပြီး second tower ရိုက်တာတော့ခံစားနေရမှာပဲရအောင်တော့လော့တော့ဖြတ်တော့ဖြတ်ချင်နေဒီကြမ်းပါလဲ Atlas of Fatality ကကူတော့တက်ပြေသွားရင်လဲ surprise ကိုပြန်ဆွဲဦးပါရင်းရင်း over tech ရှိရဆိုတော့ပြန်ပြီးကြည့်ရှင်သေးလားဒီမှာကျွန်တော်စားပြီးတီလေးတစ်ပြက် control တဲ့ M2B ရောက်ထိတယ် we are angry standard ကွာမှာဆိုရင်တော့အော်ပြတ်သွားသေးတယ်ကွာဘန်းမောင်ပြန်တော့ပေးလိုက်ရတယ်ဒါပေမဲ့ဟိုဘက်မှာ mega lane ကတော့တော်တော်လေး twin နေသွားခဲ့ပေါ့နော်အောက်မှာ dog ကလည်းဒီနေ့ဂျန်ရှိနေတယ်အော်လောမဂျန်တော့ဘူးပြန်နော်ကဲဘာနေနေ mega lane ညို့ရော့လိုက်တယ် twin တော်တော်ရော့သွားတယ် second လုံးကြီးအများကြီးပြန်ရလိုက်တယ်မြန်မာအသင်းနဲ့ tower 6လုံးမှာ lot တစ်ချိန်မှာပဲ tower 6လုံး hok 6កောင်နောက်မှာဆိုလည်းတစ်ဖက်သင်းတဲ့ 5k တာနေရပဲဖြစ်ပါတယ်ဆိုတော့တော်တော်လေးတာနေပါတော့ဒီကြမှာ team clover နေတယ်နော်ဝ3600တော့ခုနကနော်ဝတာနေအလျောက်သူ team fight ဆိုင်နေခါမှာလောကသေတက်သွားပြီဒီ game 3ကလောက perfect ပဲဆော့နေတာ and 2b ရဲ့ position take care safe ဒီခုနကလည်းဒီရင်းငယ် overturn သုံးဖို့ခါကို spare ရောက်ရှောင်းနေ we are angry 12လုံးလဲဆိုတော့ stand by war attack ကမတက်နိုင်ဘူးကွာဗန်မောင်းနေသေဆုံးသွားပြီအဖမ်းမောင်းဒီပို့ဘယ်လိုဆက်ပြီးလုံးပြီးထိန်းအောင်မလဲဒီချိန်မှာဆိုရင် M2B အနေနဲ့ကတော့သူတော်ဖတ်သွားပြီပြောမယ်သူပြစ်ခွဲမှု damage ချမှာပါတော့ဒီရင်းတစ်ဖက်က federate နဲ့ဒီ deadly cash ချမှာရောက်တော့ပြစ်ခွဲလို့ရတယ်ဆိုတော့M2B ရဲ့တောင်းတစ်ခွက်ပဲထပ်ပြပွဲလူတော့လူတော့တယ်ဆော်လက်တွေနဲ့လောကမာဝါပြီဆိုတော့သူချုံနေပိုင်စစ်တာတိုးတာပါ냐အကုန်လုံးလို့ရတယ်ဂါရီဟမ်မတ်တွေပါ냐ပြီးတဲ့ထားတွေ့ပြီးသွားပြီဆိုတော့ဒီ team fight တစ်ခုပါလဲဆော်လက် high loss punishment ကတစ်ဖက်ကမာရှာရုပ်ပါလို့ပြဿနာတက်တာတော့အမှန်ပဲဗျ buff တစ်ချက်ပြေးလိုက်ရပြန်ပြီရှယ်မက်စင်ဂျာဝင်လာပြီလင်းတကောင်နဲ့လိန်တွန်းနေတာအကုန်လုံးကတိရယ်ဗျလင်းစီဝဲကြီးလာပြီကရီနှစ်ချက်သုံးနာတယ်ဗျဩနာတယ်ဘင်းကဒယ်လီကက်စ်တွေဝင်လာတာဗျနော်ကြပါလေဒယ်လီကက်စ်တုံးပြီးလဲကြော်လောက်ယူလို့ကြာတယ်ဒါမှနိုင်ကားလဲခြုံသေးဆောင်တယ်ဘာလို့လို့ပြောအက်သလက်ကသွားကြည့်နေဆော်လောက်ပြန်ကယ်ပေးချင်တာရင်းရဲ over turn တော့တုံးပြီးပွားရအက်သလက်က flash sorry flicker ရှိတယ်ဒါလုံးဝပြေးတော့ပြေးဝင်သွားလို့ရတယ်နေတာဒါမှဆိုရင်မာရှာပြေးတော့ဝင်ပါ okay damage supply ကိုကြာပြီးသွားပြီဗျ damage fake ကြာပြီးသွားရအနေထားတစ်ခုမှလောကတော့ကျွန်တော်မြန်မာအသင်းရပဲပြန်ပြီးတော့ကျွန်တော်ရအောင်ရရှိအက်သလက်ပါလာပြီနော်မပိုးဖို့ကူပါရဖဲလာပြန်ပြီးတော့ပေးလိုက်ရပဲဖြစ်ပါတယ်ဘင်းရဲ့ deadly cash ကလုံးဝဘတယ်မှာအစင်အသင့်ပေါ့နော်အဲ့တော့မှထပ်ပြီးတော့ live ဦးမယ် stand up and hill တောက်လျှောက်ပြစ်ချက်တွေကြားထဲမှာတစ်ဖက်ကမာရှာနဲ့ twin နှစ်တုံးပဲကြံတော့တယ်ကြံတော့ပြီးတော့ပြေးနေရဲ့မကြံတော့ဘူးသူဘာမှမကြံတော့ crew အပိုင်းကိုလိုက်မင်းနေရဗျအဲ့မဲ့လေကာကူရာဘက်ကက်ကလေးပြန်ပြီးခြားထားတဲ့အနေအထားတစ်ခုမှတော့သူ့အနေနဲ့နောက်ပြီးတော့ပြန်ပြီးစုတ်လိုက်ရတယ်ကွနော် Fear Throw Feather လေးမှာမြင်းနဲ့ပါဝါတာပိုပွဲနဲ့ကူပါနဲ့ဒီ Refeller ပဲ Refeller ထောက်ဝေးလို့မရဘူးဒီချိန်မှာပြဿနာတက်နေရာဆိုတော့ Fear Throw နဲ့ Impact ကအရင်များနေတယ်ဒီမှာဆက်ပြီး Lower Charge တက်ပြီးချိန်မှာတော့ဆက်ပြီး Redo King နဲ့နောက်ကနေပြည့်တဲ့ Team ပဲ Oh Fan Ball တော့ဒါကထပ်ပြီးတော့ကောက်လို့တော့မရတော့မရောက်ပြတမ်းပတ်ပြီးပဲသူတုံးလို့ရပါဘာမှမဟုတ်ကောက်လို့ရအောင်မယ်သူကကာကူရာကိုထိရအောင်ပါဗျလေတက်ဘလက်ဆော့ပလေးနောက်ဆိုခရစ်ဆာသူတို့ကရိုက်တော့ရိုက်ခဲတယ်ပြီအဲ့ဒီနေများရဲ့ဗျဒါပေမဲ့နောက်ဆုံးတော့ M2P ကပြစ်တော့ပြခွဲနေစေပဲပြန်ကြည့်လာကေရီနဲ့ကေတော့ရသွားတယ်ဒါပေမဲ့ရှက်တောင်းတော့ဖြစ်သွားတယ် we are angry ချာမှာဒါပေမဲ့နောက်ဆုံးကြောင့်နှစ်ကောက်ပြန်ကြည့်ဦးမယ်ဆိုရင်တော့၄ကောက်ကျန်သေးရဲ့ဆိုရင်ဒီမှာမြန်မာတေးကပြပြီးအန်ရီယာဒီဝေ့ဖ်နဲ့နောက်ဆုံးတော့ခရစ်ဆာသူတို့တက်ချိုးလို့ရတဲ့အနေထားမှာပဲမြန်မာ team နေနေကတော့ grand final ကိုတက်ရောက်လို့သွားခဲ့ပြီဖြစ်ပါတယ်တကယ်ကိုကျွန်တော်တို့ကောင်းနေခင်ဗျာเนาะကျွန်တော် Team Clover အနေနဲ့နောက်ဆုံးဒါကျွန်တော်တို့ဒီ Grand Final ကိုဒါတက်လန်းသွားနိုင်ခဲ့ပြီဖြစ်ပါတယ်။ဘာပြောစံတော့တော့ပြီးသွားခဲ့ပြီပြောရမယ်။နောက်ဆုံးပတဲတစ်ခုမှာတော့ဒီ Team Fight 4မှာလင်းငယ်ဘာမှလုပ်ပြီးလို့မရဘူး။ Buff လည်းမရှိ